်ဒီနေ့ကျမတို့ကြည်ပြီးတော့မှအသက်ရှင်ရမယ့်အရာကခရစ်တော်ဘယ်လိုအသက်ရှင်တယ်လဲဆိုတဲ့အရာကိုကြည်ပြီးအသက်ရှင်ရမှာဖြစ်တယ်ယေရှုခရစ်တော်မှာ तू လောက်ဆောင်ခြင်းအသက်ရှင်ခြင်းတစ်ခုခြေဆံမှာဖခင်အလိုတော်တိုင်း तू အသက်ရှင်ခဲ့တယ်ဆိုရင်ဒီနေ့ကျမတို့ဖခင်သားသမီးတွေဖခင်ပိုင်တဲ့ဖခင်ရဲ့လူတွေကိုတော့ကျွန်တော်အသက်တာကိုကိုတော့ဘယ်လိုလုပ်ရှိတယ်လဲဘာလုပ်စေခြင်းတယ်လဲဘာလုပ်ဖို့ဖခင်ခေါ်ထားလဲ maybe အသက်ရှင်တတ်တဲ့သူတွေဖြစ်ရအောင်ယေရှုမြေကြီးပေါ်မှာအသက်ရှင်တဲ့အခါမှာ तू ဒီစကားကိုပြောသွားတယ်ကိုတော့ကျွန်တော်ကိုမြေကြီးပေါ်မှာလာခိုင်းတဲ့အရာကိုတော့လှုပ်ခိုင်းတဲ့အရာအဲ့ဒီအရာတွေအားလုံးကိုကျွန်တော်အကုန်လုပ်ခဲ့ပြီသူအလိုသူစိတ်ကြိုက်သူအရာမဟုတ်ဘုရားခိုင်းတဲ့အရာဘုရားအလိုတော်ကိုပဲသူကဘာလို့လဲလုပ်ခဲ့တယ်အာမင်အဲ့ဒီတော့ကျွန်မဒီစကားကိုပြောတယ်ကျမတို့ကဒီမြေကြီးထဲကနေထွက်သွားရမယ်တိမ်ရဲကြရင်ကျမတို့ဒီစကားမျိုးပြောနိုင်မလားနောင်တရခြင်းများစွာနဲ့ပဲကျမတို့ထွက်သွားရမလားဒီနေ့ဘုရားခင်တင့်ကိုမြေကြီးပေါ်မှာထားတဲ့အရာဟာကြီးရွက်ချက်မဲ့ပြီးတော့မှဘုရားတင့်ကိုအသက်ရှင်စေနေတာမဟုတ်နေ့ရက်တိုင်းဟာတန်ဖိုးရှိတယ်စက္ကန့်တိုင်းဟာတန်ဖိုးရှိတယ်အဲ့ဒီအရာထဲမှာဘုရားတင့်ကိုကြီးမားတဲ့ခေါ်ခြင်းရှိတယ်သူ့ရဲ့အလိုတော်ရှိတယ်အဲ့ဒါကိုတင်ရှာပါရှာပါဖရားလိုတော်ကိုရှာပါအဲ့တော့ကျမတို့ဟာတန်ရှင်ချင်းဖရားသခင်ကတန်ရှင်တဲ့ဖရားဖြစ်တယ်ကျမတို့ကိုရွေးချယ်ထားတဲ့ရွေးကောက်ထားတဲ့ကျမတို့ကိုပိုင်တဲ့သူဟာတန်ရှင်တဲ့သူဖြစ်တဲ့ကြောင့်ကျမတို့ကိုဖရားကတန်ရှင်ချင်းနဲ့တန်ရှင်စီချင်းတယ်သင်ဖရားနဲ့အတူတူအလုပ်လုပ်ချင်းတယ်ဖရားနဲ့အတူတူအသက်ရှင်ချင်းတယ်ဆိုတော့သင်ဘာလုပ်ဖို့လိုလဲတန်ရှင်ချင်းတတ်တာရှိဖို့လိုတယ်ဟာလေလုယာအာမင်အဲ့တော့တန်ရှင်တဲ့အခါမှာတဲ့ကျမတို့ကြင်ကြံပြုမှုတများအရာအလုံးမှာတန်ရှင်ချင်းရှိဖို့လိုတယ်ဒီနေ့ကျမတို့ကိုနေ့တိုင်းပါဘုရားရဲ့နှုတ်ကပတ်တော်ရည်နဲ့တန်ရှင်လို့ပို့လို့နှုတ်ကပတ်တော်ဖတ်ဖို့လို့တန်ရှင်ခြင်းနဲ့မှတင်အသက်ရှင်ဖို့ရန်အတွက်နှုတ်ကပတ်တော်မပါလို့မရဘူးဖြစ်တယ်။အာမင်။ဒါကြောင့်ကျမတို့အတွေးခေါ်တွေတန်ရှင်ဖို့ရန်အတွက်နှုတ်ကပတ်တော်ကများဖတ်ဖို့လို့တယ်။ဒီနေ့ကျမတို့ပြုမှုတဲ့အရာတွေချင့်ကြံတဲ့အရာတွေကောင်းမွန်ဖို့ရန်အတွက်နှုတ်ကပတ်တော်ဖတ်ဖို့လို့တယ်။နှုတ်ကပတ်တော်ထဲမှာဒီနေ့ဘလို့တန်ရှင်အောင်အသက်ရှင်ရမလဲ။ဘလို့တန်ရှင်တဲ့အတွေးခေါ်ထားရမလဲဆိုတဲ့အရာတွေကိုအများကြီးဖော်ပြထားတာဖြစ်တယ်။နောက်ကဘတော့ကိုမဖတ်လို့တာဖရားတော့တန်ရှင်နဲ့အတွေ့ခေါ်ဘလို့လို့ရမလဲဆိုထိုင်စဉ်းစားနေတာထိုင်စဉ်းစားနေစသည်မီနောက်ကဘတော့ကိုဖတ်လိုက်တင်းရဲ့အတွေ့ခေါ်တွေတန်ရှင်လာတယ်နောက်ကဘတော့ကိုဖတ်လိုက်တင်းရဲ့နှုတ်ဟာတန်ရှင်လာတယ်နောက်ကဘတော့ကိုဖတ်လိုက်တင်းရဲ့အမြင်တွေဟာတန်ရှင်လာတယ်အာမင်ကျမ်းစာမှာဒီလိုမျိုးပဲပြောတယ်နောက်ကဘတော့တမန်တရားအားဖြင့်ကျွန်တော်တို့ကိုတန်ရှင်စေနိုင်ပါတယ်နော်ယောသန်တန်ရှင်ခြင်းနဲ့သူ့ရဲ့အတ္တကိုသူအတန်ရှင်တယ်သူဟာတဲ့ဒီအမှုကိုပြုတ်ပြီးတော့ဖယားကိုပြစ်မာရမလားတဲ့ဖယားမကြိုက်တဲ့အရာကို तू မလုပ်ဘူးဆိုပြီးတော့မှသူ့ရဲ့အထင်မှာမလုပ်ထားလဲဆုံးဖြတ်ချက်ချထားတယ်ညီကောင်မမတို့တန်ရှင်ချင်းနဲ့အသက်ရှင်ချင်းဆိုတဲ့အရာကလေကျုံတို့လို့အသက်ရှင်လို့ရတာမဟုတ်ဘူးဆုံးဖြတ်ချက်ချထားရတယ်ငါတန်ရှင်အောင်နေမယ်လို့တင်ဆုံးဖြတ်ချက်ချထားရမယ်အဲလိုမျိုးစုံစမ်းခြင်းနဲ့တင်ရောက်သွားတဲ့အခါမှာတင်ဆုံးဖြတ်ချက်ချထားရင်တော့အဲ့ဒီနေရာမှာတင်မမာတော့ဘူးဖြစ်တယ်ဖယားသခင်ရှိမှလက်မထက်ပဲနဲ့ကျမတို့ living together ဒီမနေနဲ့ဖယားသခင်ရှိမှဒီအရာဟာအလွန်ဆက်ဆုပ်ရုံရှာစရာဖြစ်တယ်ဖယားသခင်ရှိမှအယံကိုအပြစ်ကြီးတယ်အဲ့ဒီအရာကမျိုးဆက်များစွာအမင်လာဖြစ်စေတယ်ဒါကြောင့်ကျမတို့ရဲ့လူငယ်အသက်တာတွေလူငယ်တွေအများကြီးရှိတယ်ဒီမှာတန်ရှင်ချစ်တတ်တာနဲ့ကျမတို့အသက်ရှင်ရအောင်ဟာလေလုယာဟာလေလုယာသင်ရဲ့ဖယားရဲ့ဘုံဖယားရဲ့မျက်နှာကိုထောက်ပြီးတော့မှသင်အသက်ရှင်တဲ့အရာတွေကဖယားခင်သင်ကိုဒီနေ့ချီးမြှောက်ကောင်းချီးပေးမှာဖြစ်တယ်ဖယားသခင်ပိုင်တော်မူကြောကြောက်တဲ့ကျွန်ုပ်ရဲ့ကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အားဖြင့်ဖယားဂုံတော်ကိုချင်ရှားစေပါကျွန်မတို့ရဲ့ပြုမှုပြောဆိုလှုပ်ဆောင်သမျှအရာအလုံးဟာဖယားဘုံချင်ရှားဖို့ဖြစ်စေပါသူရဲ့ကြီးမြတ်ခြင်းတွေကိုသင်အားဖြင့်ဖယားကလောကကြီးကိုပြသချင်တာဖြစ်တယ်သူရဲ့တန်ရှင်ခြင်းကိုသင်အားဖြင့်ဖယားကပြသချင်တာဖြစ်တယ်သူရဲ့ချစ်ခြင်းမေတ္တာကြီးမားတဲ့အရာကိုသင်အားဖြင့်ပြသချင်တယ်အာမင်နှိတ်ချခြင်းဖခင်ရဲ့နှိတ်ချခြင်းဟာတင့်အားဖြင့်ဖခင်ကထင်ရှားခြင်းတာဖြစ်တယ်။ဟာလေလုယာအယုံကြည်သူဖခင်သားသမီးတွေကျွန်တော်ရဲ့အသက်ရှင်မှုကိုကျွန်တော်အထူးပြုဆိုင်ရ။တင်ဟာဖခင်ကိုစားနေတဲ့လောကကြီးမှာတင်အသက်ရှင်နေတဲ့သူဖြစ်တယ်။ဒါကြောင့်မို့တင်ရဲ့တက်တာကိုတင်စိတ်ကြိုက်အသက်မရှင်ပါနဲ့။လူတွေအကြိုက်တဲ့အသက်မရှင်ပါနဲ့။အာမင်ဖခင်အကြိုက်သက်ရှင်ရအောင်။